ကျွန်တော်တို့ခင်မဟုတ်ဖြစ်ပါတယ်ဒီနေရာကတော့ကျွန်တော်တို့ဒီရခိုင်ပြည်မှာအထင်ကရနေရာတစ်ခုဖြစ်တယ်ဒီနေရာဟာဆိုရင်ဘူးကြီးရောင်မြို့နေရဲ့တနေရာမှာရှိတဲ့နေရာလေးတစ်ခုဖြစ်ပါတယ်ဟုတ်ပါတယ်ဒီနေရာဆိုရင်ကျွန်တော်တို့ဒီရခိုင်ပြည်နယ်ဘူးကြီးရောင်မှာရှိတဲ့စိုက်တင်ရေးတစ်ခုပဲဖြစ်ပါတယ်ဒီစိုက်တင်ရေးတစ်ခုဟာဆိုရင်ရန်ကိုလှပပြီးတော့ လေရှင်ဇေယကောင်းတဲ့နေရာလေးတစ်ခုပဲဖြစ်ပါတယ်တကယ်လို့တငယ်ချင်းတို့အနေနဲ့ဒီစိုက်တင်ရေတွင်ကိုလာရှင်နေဆိုရင်ရင်းဦးဆုံးစစ်တွေကနေပြီးတော့ဘူးရောင်ကိုလာရမှာဖြစ်ပါတယ်ဘူးရောင်ကနေတစ်ဆင့်ကျွန်တော်တို့ဒီစိုက်တင်ဆိုတဲ့နေရာကိုကျွန်တော်တို့ဆက်လျင်နေနေပြီးတော့လာရမှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုကိုကြည့်ရှုအားပေးနေတဲ့မိတ်ဆွေတငယ်ချင်းတွေကိုရခိုင်
ကလေးတော့ပါမင်္ဂလာပါခင်ဗျာကျွန်တော်ကတော့အခုဒီမှာစိုက်တင်ရေတို့ခွင့်ကိုကျွန်တော်ကဒီမှာငွေချင်းတွေနဲ့ပျော်ပွေးစားထွက်လာကြတာဖြစ်ပါတယ်အခုလိုမျိုးငွေချင်းတွေနဲ့ပျော်ပွေးစားထွက်လာကြတဲ့အချိန်မှာအရင်လှတဲ့ကျွန်တော်တို့ရဲ့ရခိုင်ပြည်ရဲ့စိုက်တင်ရေတို့ခွင့်ကိုပြည်ပြည်ကိုရှင်းနေတဲ့သူအားလုံးတွေ့မြင်ခံစားရမှာဖြစ်ပါတယ်ခုဆိုရင်ကျွန်တော်တို့နဲ့တူတူလာတယ်ကျွန
Mingla ba? Mingla ba?
Thank you. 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 Hey, you can't get my love, can't let you see my day.